ဘင်္ဂလားဒေ့ရှ်ဝန်ကြီးချုပ်ရှိခ်ဟာစီနာရဲ့နိုင်ငံရေးပြိုင်ဘက်အဖြစ်သတ်မှတ်ခံထားရတဲ့ငင်းချိုင်းနိုဝယ်ဆိုရှင်ယွန်နက်စ်ကိုအလုံသမားအိုရီချိုးပေါမှုနဲ့ထောင်ဒဏ်6လချမှတ်လိုက်ပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ1ရက်နေ့ကပြည်ထောင်ချမှတ်ခံခဲ့ရတာဖြစ်ပြီးဒီလိုရနိုင်ငံရေးရစိတ်ဆော်မှုတွေပါဝင်နိုင်တယ်လို့သူရဲ့ထောက်ခံသူတွေကဆိုထားပါတယ်။အသက်83နှစ်အရွယ်ရှိပြီဖြစ်တဲ့ယွန်နက်စ်ဟာအသေးစားဗန်နာရေးဗန်လုပ်ငန်းကိုဦးဆောင်ပြီးလူသန်းပေါင်းများစွာကိုဆင်းရဲမွေးတည်မှုကလွတ်မြောက်အောင်လုပ်ပေးခဲ့တဲ့အတွက်ချီးမွမ်းခံနေရသူဖြစ်က2006ခုနှစ်မှာငင်းချိုင်းနိုဘယ်ဆုကိုရရှိခဲ့တာပါ။ဒါပေမဲ့သူဟာဆင်းရဲသားတွေကိုခုသွေးဆုပ်နေသူဖြစ်တယ်လို့ဝန်ကြီးချုပ်ရှိတ်ဟာစီနာကဆွဆွဲကရံဖက်အဖြစ်သတ်မှတ်ထားတာဖြစ်တယ်လို့နှုတ်အားဖြင့်တိုက်ခိုက်မှုတွေလည်းမကြာခဏပြုလုပ်နေတာဖြစ်တယ်လို့သိရပါဗျ။ယွန်နက်တည်ထောင်ထားတဲ့လုပ်ငန်းတွေထဲကတစ်ခုဖြစ်တဲ့ Grimming Telecom ကလုပ်ဖို့ကင်မဲ့3နဲ့ယွန်နက်တို့ကိုအလုံသမားဥပဒေချိုးဖောက်မှုနဲ့တရားရုံးကပြစ်ဒဏ်ချမှတ်ပြီးနောက်ချက်ချင်းအာမခံပေးခဲ့တယ်လို့မြို့တော်ဒါကာအခြေဆိုင်အလုံသမားတရားရုံးရဲ့တရားသူကြီးခိုလစ်အလန်ခန်က AFP ကိုပြောခဲ့ပါဗျ။အဲ့ဒီလုပ်ငန်းဟာအလုံသမားတွေအတွက်ဖွံ့ဖြိုးရေးရန်ပုံငွေဖန်တီးပေးဖို့ပြက်ကွက်ခဲ့တာလို့ဆွဆဲခံထားရပေမဲ့သူတို့တွေကတော့ဆက်ဆဲချက်တွေကိုပယ်ချထားတယ်လို့ထောက်ခံသူတွေကလည်းတရားရုံးအပြင်ဘက်မှာဆန္ဒပြခဲ့ကြတယ်လို့သိရပါဗျ။လက်ရှိအချိန်မှာတော့ယွန်နက်ဟာအလုံသမားဥပဒေချိုးဖောက်မှုအချင်းပြတ်ခြားဆားမှုတွေအပါအဝင်ဆွဲချက်တရားချုပ်နဲ့ရင်ဆိုင်နေရပြီးသူမကျူးလွန်ထားတဲ့ရာဇဝတ်မှုအတွက်ပြစ်ဒဏ်ချမှတ်ခံရတာဖြစ်တယ်လို့ကြားနာမှုအပြီးမှာသတင်းထောက်တွေကိုပြောခဲ့ပါဗျ။ဒါအပြင်သူတည်ထောင်ထားတဲ့လူမှုစီးပွားရေးလုပ်ငန်း50ကျော်တဲ့ဟာတစ်ခုစီကမှအကျိုးမြတ်မရဘူးလို့ပြီးခဲ့တဲ့လကအမှုတစ်ခုကြားနာစစ်ဆေးချိန်မှာသတင်းထောက်တွေကိုပြောခဲ့ပါသေးတယ်။အခုလိုပြစ်ဒဏ်ချမှတ်ခဲ့တာဟာယွန်နက်ကိုနိုင်ငံရေးအမုန်းတောက်လှုပ်ဆောင်မှုတွေဖြစ်တယ်လို့သူရဲ့ရှေ့နေသူကပြောထားပါဗျ။